generation တွေထဲမှာဘာတွေကြံခဲ့မလဲကျွန်တော်တို့နဲ့ပတ်သက်တဲ့မှတ်တမ်းမှတ်ရဘာတွေကြံခဲ့မလဲပေါ့เนาะအဲအရာတွေကိုကျွန်တော်တို့သွားပါမယ်လို့เนาะတစ်ခေါက်ကျွန်တော်တို့ဖတ်ကြည့်အောင် man marriage เนาะ okay အဲ့တော့ဒီနေ့တော့ man သွားပါမယ်ဆိုဖျားသခင်ကယောက်ျားကိုဖန်ဆင်းတယ်ပြီးတဲ့အခါကျတော့မိန်းမကိုဖန်ဆင်းတယ် marriage ဖြစ်တယ်ပြန်သားသမီးကိုဖွားမြင်စေတဲ့ family ဖြစ်တဲ့ပြီးရင် generation ဆိုတဲ့ memory တွေကိုဖြစ်လာစေတယ်ဆိုတော့အခုကျွန်တော်တို့ဖတ်ခဲ့တဲ့စာလံ128ပေါ်မှာပဲဒီတစ်လလုံးကျွန်တော်တို့အခြေပြုပြီးသွားပါမယ်အဲ့တော့ဒီ man နဲ့ပတ်သက်ရင်ဒီကနေ့ကျွန်တော်တို့128ထဲကနေခွန်အားယူစရာတချို့ယူရအောင်အဲ့ဒါကတော့ man and his god လူနဲ့သူ့ရဲ့ဘုရားသခင်ပြီးတော့ man and his job လူနဲ့သူ့ရဲ့အလုတ်ပြီးတော့ man and his family လူနဲ့သူ့ရဲ့မိသားစုပြီးတော့ man and his church လူနဲ့သူ့ရဲ့အသင်းတော်နဲ့နံပါတ်5ကတော့ man and his community လူနဲ့သူ့ရဲ့လူမှုအတိုင်းဝိုင်းဆိုတဲ့ဟာကိုကျွန်တော်တို့သွားပါမယ် okay အဲ့တော့ဆရာက man ပြောမယ်ဆိုတော့အမျိုးသမီးတွေကဒီနေ့တော့ကျမတို့နဲ့မဆိုင်ဘူးထင်တယ်လို့မထင်ပါနဲ့เนาะ man လို့ပြောလိုက်လို့ရှင်အားလုံးဆိုင်တယ်အမျိုးသမီးတွေနဲ့ဆိုင်တဲ့ဂန္ဓာတွေလည်းပါပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ပြီပထမ man and his god ဆိုတော့ကျွန်တော်တို့ဒါကိုကြည့်တဲ့အခါမှာထာဝရဘုရားကိုကြောက်ရွံ့၍လမ်းခီးတော်သို့လိုက်သွားသမျှသောသူတို့သည်မင်္ဂလာရှိကြတယ်လူတစ်ယောက်ရဲ့အသက်တောင်မှာအရေးကြီးဆုံးကဘာလဲဆိုရင်သူနဲ့သူ့ရဲ့ဖယားသခင်ဖြစ်တယ်เนาะဆိုတော့တခါလေကျွန်တော်တို့ကကိုယ့်အနေကိုโอเคနေသလားလို့စဉ်းစားတယ်เนาะအာတခါလေငါမโอเคဘူးကွာငါโอเคတယ်အဲ့ဒါစဉ်းစားဖို့မဟုတ်ဘူးလူတယောက်ရဲ့အတ္တမှာမင်္ဂလာရှိဖို့ဖယားသခင်အလိုတော်ရှိတယ်အဲ့တော့အဲ့ဒီမင်္ဂလာရှိဖို့ရန်ကတော့ရိုးရိုးစကားနဲ့ပြောဆိုဒီအင်္ဂလိပ်လိုတော့ happy တဲ့ happy ဖြစ်ဖို့အရေးကြီးတယ်အဲ့ဒီလို happy ဖြစ်တဲ့ဘဝကိုရဖို့ရန်တွေ့တဲ့နံပါတ်1တစ်ချက်ကဘာအရေးကြီးတယ်လဲဆိုလို့ရှင်လူဟာသူ့ရဲ့ဖယားနဲ့သူနဲ့ okay ဖို့အရေးကြီးတယ်။ကဲဒီမှာရှိတဲ့အားလုံးကိုကျွန်တော်မေးချင်ပါတယ်။သင်နဲ့သင်ရဲ့ဖယားသခင်အဆင်ပြေပါသလား။ကြံတဲ့အလုတ်အဆင်မပြေတာတို့အိမ်တော်မှာအဆင်မပြေတာတို့ပတ်ဝန်းကျင်နဲ့အဆင်မပြေတာတို့ကိုခဏဘေးချိတ်ထားအောင်။နံပါတ်1အရေးကြီးတာကကိုယ်နဲ့ကိုယ့်ရဲ့ဖယားသခင်နဲ့အဆင်ပြေဖို့အရေးကြီးတယ်။အဲ့တော့ထာဝရဘုရားကိုကြောက်တယ်တဲ့။ထာဝရဘုရားကိုကြောက်တယ်ဆိုတာနှစ်မျိုးရှိတယ်။နော်။ယွံပြီးကြောက်တာနဲ့ချစ်ပြီးကြောက်တာနဲ့နှစ်မျိုးရှိတယ်။ယွံပြီးကြောက်တယ်ဆိုတဲ့အဓိပ္ပာယ်ကကိုယ့်ကိုအန္တရာယ်ပေးမှကိုကြောက်တာ။ချစ်ပြီးကြောက်တယ်ဆိုတဲ့အဓိပ္ပာယ်ကကြတော့ကို့အဖြစ်သူစိတ်ဆင်းရဲဝမ်းနည်းသွားမှကိုကြောက်တာ။အဲ့တော့အခုကျွန်တော်တို့ဘုရားသခင်ကိုကြောက်ရမယ်ဆိုတာကလူတွေကယွံပြီးကြောက်တာရှိတယ်ဘုရားသခင်ကကိုယ့်ကိုအပြစ်ပေးလိမ့်မယ်စီရင်လိမ့်မယ်ငရဲပို့လိမ့်မယ်ဆိုပြီးကြောက်နေတာအဲ့ဒါကမှားယွင်းတဲ့ကြောက်ရွံ့ခြင်းဖြစ်တယ်ဒါပေမဲ့ချစ်ပြီးကြောက်ရွံ့တဲ့ဆိုတဲ့အတိတ်ပဲကကိုယ့်အဖြစ်ဘုရားသခင်ရဲ့ဘုန်းနာမထိကြိုက်မှာပဲလို့စဉ်းစားတာကချစ်ပြီးတော့ကြောက်တာဖြစ်တယ်အဲ့တော့ဘုရားသခင်ကိုကြောက်တဲ့လူဟာတဲ့ဘာလက္ခဏာရှိလဲဆိုရင်လန်ခီးတော်ကိုလိုက်သွားတယ်တဲ့ဘုရားသခင်ရဲ့လမ်းထဲမှာလိုက်သွားတယ်တဲ့။တော့ကျွန်တော်တို့ဘုရားသခင်ကိုကြောက်ရွံ့နေဆိုတာကလက္ခဏာပါရှိတယ်ဆိုရင်ဘုရားသဘောထဲမှာ तू ကအသက်ရှင်သွားတယ်။ဟုတ်ပြီ။အဲ့တော့ပထမဆုံးတစ်ချက်ကအမျိုးသားတွေရဲ့အသက်တာကျွန်တော်တို့အိမ်တော်ဦးစီးတွေရဲ့အသက်တာအတွက်မှာဘုရားသခင်ကိုကြောက်ရွံ့ခြင်းဆိုတာအရန်ကိုအရေးကြီးတယ်ဆိုတာကိုကျွန်တော်တွေ့ရတယ်။အဲ့တော့ဘုရားသခင်ကိုကြောက်ရွံ့တဲ့သူအတွက်တဲ့ဘုရားသခင်ကလန်ခီးပြင်ဆင်ထားတယ်အဲ့ဒီလန်ခီးကိုရှောက်သွားတဲ့လူဟာအယံမင်္ဂလာရှိတယ်လို့ပြောတယ်အဲ့ဒီမင်္ဂလာတွေကိုကျွန်တော်တို့ဆက်လက်ပြီးတော့ဖြည့်စားကြရအောင်ဘယ်မှာမင်္ဂလာရှိတာလဲလို့ပြောလို့ရှိရင် man and his job ဆိုတော့ကျွန်တော်အလုံးဖတ်ကြည့်အောင်မိမိလက်နဲ့ရတော့စားရတယ်မင်္ဂလာရှိ၍ဆိုတော့တော့ဖယားသခင်ကိုကြောက်တဲ့အတွေ့ဖယားသခင်နဲ့မိသားအဖွဲ့နေတဲ့အတွေ့ဖယားသခင်ကသူ့အတွက်အလုတ်ပြင်ဆင်ပေးတယ်အခုကျွန်တော်တို့ကအလုတ်ကိုသွားတာဘာနဲ့သွားလဲဆိုရင်ဖယားနဲ့မသွားဘူး
ငါအလုပ်လုပ်ရမှာပဲပတ်စံရှိမှာဖြစ်မှာဟုတ်ဘဝဟုတ်ဒီစားဖို့အတွက်ငါမလုံမဖြစ်လုံနေရတယ်ဆိုတော့အဲ့ဒီပရက်ရှာကြီးနဲ့ကျွန်တော်တို့သွားတယ်အဲ့ဒါကြောင့်ကျွန်တော်တို့မန်ဒေးဆိုရင်မကြိုက်ဘူးဘယ်နေ့ဆိုရင်ကြိုက်လဲဖရိုက်ဒေးဆိုရင်ကြိုက်တယ်အဲ့ဒါကြောင့်အဲ့ကျွန်တော်တို့ဖက်မလီအစီအစဉ်ဖရိုက်ဒေးမှာလုပ်တာပါနော်ဟုတ်ပြီအဲ့တော့အခုကျွန်တော်တို့ပြောချင
အဲ့တော့အမျိုးသမီးတွေကတိတ်တော်တာနော်အမျိုးသားတွေကိုအားပေးခြင်းနဲ့အမျိုးသမီးတွေကစပစ်မှန်ကဲသူဖြစ်တယ်အမျိုးသားတွေကစင်လိုသားထောင်ပေးလိုက်ထောင်ပေးတော့သူတို့ဘာဖြစ်နိုင်လဲတက်နိုင်တယ်အရေးချင်းနေရမ်းများတာနော်ကျွန်တော်ကြည့်နေတယ်နော်အခုဒီနေ့မေခလာမွေးနေ့ဆိုတော့ကျွန်တော်သူ့ကိုမွေးနေ့လက်ဆောင်တွေနဲ့တခုချီးကျူးလိုက်အောင်မယ်ပါလဲဆိုတော့ကျွန်တော်မုံကျွဲသေးတော်တော်ကြိုက်တယ်မနေ့ကမုံကျွဲသေးဗမာပြအတိုင်းပဲစားလိုက်အရန်ကောင်းတယ်လုတ်တက်တယ်နော်အဲ့ဒါနေမကဘူးနော်သူပဲလားဆိုတော့မဟုတ်ဘူးဒီမှာရှိတဲ့အမျိုးသမီးတွေအကုန်လုံးသင်ပေးလိုက်ရင်ခဏလေးနဲ့တက်မဲ့ဟာတွေကြီးပဲအမျိုးသမီးတွေဟာလေစင်သားထောင်ပေးလို့ကတော့ကောင်းကောင်းထောင်ပေးသလောက်တက်နိုင်တဲ့လူတွေဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကမှားပြီးတော့အမျိုးသမီးတွေကိုသွားပြီးအပြစ်တင်နေတတ်တဲ့ယောက်ျားတွေကတခါတဲ့ယောက်ျားတယောက်ကဘာလုပ်လဲဆိုရင်သူ့ရဲ့လက်ထက်လက်စွပ်ကိုမဟုတ်တဲ့လက်ချောင်းမှာသွားဆွတ်ထားတယ်မဟုတ်တဲ့လက်ချောင်းသွားဆွတ်တဲ့ငယ်ချင်းတယောက်ကသူ့ကိုဆိုင်မှာတွေ့တာပေါ့ခွန်းနာပြောတဲ့ဆိုင်ပေါ့နော်ဆိုင်မှာလဲတွေ့ကောဟာမင်းကလက်ထက်လက်စွပ်ကိုမဟုတ်တဲ့လက်ချောင်းမှာဘာလို့ဆွတ်ထားတာလဲတငယ်ချင်းဟာငါမဟုတ်တဲ့မိမသွားယူထားမိလို့ပေါ့ကွာတကယ်တော့ဟုတ်သလားမဟုတ်ဘူးဖျားသခင်လှုပ်ထားပေးတာမိမစပြည့်နွယ်ပင်လိုပဲ။ तू ကလေစင်ထိုးပေးလို့ကတော့ကောင်းကောင်းနွယ်တတ်တယ်။စင်ထောင်ပေးလို့ကတော့ကောင်းကောင်းတက်သွားနိုင်ရုံကဘူး။နောက်စပြည့်ပင်ကနေပြီးတော့ဘာဖြစ်တယ်လဲ။အသီးကိုဘယ်လောက်သီးလဲ။များစွာသီးတယ်။ဒါပေမဲ့အင်္ဂလိပ်လိုခွန်းနာဖတ်တိုက်တောင်းတော့ Your wife will be like ။ဘာညာဘာညာပေါ့နော်အင်္ဂလိပ်လိုပြောပြီးတော့ဟိုဘာဘာလဲ။အဲโอ้ many children are pala အဲ့ဒါတော့မိမတည်းသိမကြိုက်ကြပြန်ဘူးเนาะအဲ့ဒီအသီးတွေသိမသီးသင့်ဘူးလို့ထင်ကြတယ်ဆိုတော့မဟုတ်ဘူးဒီမှာအခုအသီးသီးဘလောက်ပျော်စရာကောင်းလဲကျွန်တော်ကြည့်နေတယ်အခုဒီမှာနော်ငယ်ငယ်လေးပြန်တို့တီးတော့တခါတဲ့ဇပင်ရှိရှိလေးနဲ့ထိုင်ရမ်းချစ်စရာကောင်းတယ်တော့ပြန်တို့တီးအဲ့နော်ငယ်ငယ်လေးပြန်တို့တီးနေတာကိုကြည့်ပြီးတော့ဘသူအယမ်းပီတိဖြစ်နေမလဲအော်ဟိုမှာသူ့အမေเนาะရှိတယ်ပြီးရင်တခါကျွန်တော်တို့အားလုံးဝဲကြည့်ဩကြည်စံငါတို့ရဲ့သမီးကလေးဒီလိုဖြစ်လာတယ်ဆိုတော့ပြောချင်တာကပါလဲဆိုလို့ရှိရင်အမျိုးသမီးတွေကဆင်လို့တခါတည်းမိတွေ့ပြီးတက်တက်တက်ပြီးရင်ထောင်ပြီးရင်ထောင်မင်းတို့တက်သွားနိုင်တယ်ပြီးရင်အသီးများစွာတီးပင်းနိုင်တယ်ကဲကောင်းပြီဒါဆိုရင်ကျန်းစာရကျွန်တော်တို့ပြောမယ်ဆိုဇပြည့်ရေကလူကိုဘာဖြစ်စေတယ်လဲအဲဇပြည့်ရေကလူဘာဖြစ်စေတယ်လဲရှင်လန်းဝမ်းမြောက်စေတယ်။ကဲအမျိုးသားတွေကိုကျွန်တော်မေးပါမယ်။သင်တို့ဇနီးတွေဟာသင်တို့ကိုရှင်လန်းဝမ်းမြောက်စေပါသလား? Okay, okay, okay. ဟုတ်ပြီ။အဲ့ဒါဆိုရင်တော့စပြစ်ပင်ကမှားတာတော့မဖြစ်နိုင်ဘူး။ဘာမှားနေလဲ။ဆင်းမ Okay. အဲ့တော့အခုကျွန်တော်ဒီကနေ့ကအထူးသဖြင့်အမျိုးသားတွေကိုကျွန်တော်တကယ်ကိုကောင်းကြီးပေးခြင်းနေတာပါလို့နော်ဆိုတော့မမှားဘူးစပြစ်ပင်ရဲ့အပြစ်သွားမပြောနဲ့ကိုကိုတိုင်းကဘယ်လိုပြုစုပြိုးထောင်တယ်လဲဘယ်လိုဥဆောင်တယ်လဲဆိုတဲ့ဟာနဲ့ပြန်သွားရမယ်အဲ့တော့အလုံးမှာအစင်မပြေဘူးဆိုရင်ကိုဖျားနဲ့အစင်ပြေသလားဒါပြန်စဉ်းစားပါအိမ်မှာအစင်မပြေဘူးဆိုရင်ကိုကိုတိုင်းဖျားနဲ့အစင်ပြေသလားပြန်ပြီးစဉ်းစားပါအဲ့ဒါအရေးကြီးဆုံးဖြစ်တယ်လို့ပြောခြင်းတယ်ကဲသားသမီးတွေကြတော့ဘာပင်နဲ့နိုင်ထားလဲတန်လွင်ပင်เนาะအတန်လေးတွေကလွင်နေတာပဲเนาะโอเคတန်လွင်ပင်ဒါဆိုရင်တန်လွင်ပင်ရဲ့ကောင်းွက်တရောဘာတွေရှိလဲဟမ်အများကြီးတန်လွင်ပင်ကလေအခုကျွန်တော်တို့မုံညင်းပင်ကတစ်ခါဆိုက်ရင်ဘယ်လောက်ခံလဲတစ်နှစ်နောက်နှစ်ဆိုမရှိတော့ဘူးချင်မောင်ကတစ်ခါဆိုက်ရင်ဘယ်ထားလိုက်ပါတော့เนาะဟုတ်ပြီကဲအခုတရက်ပင်ကတစ်ခါစိုက်ထားရင်ဘယ်နဲ့နှစ်လောက်ခံလဲအကြာကြီးပဲဘယ်လောက်လောက်ကြာလဲအဲဒါပေမဲ့လေတန်လွင်ပင်ကနှစ်ပေါင်းထောင်နဲ့ချီပြီးတော့ခံတယ်အဲ့တော့တန်လွင်ပင်ရဲ့သဘောတဘာဝအကြာကြီးခံတာနောက်တန်လွင်ပင်ရဲ့သဘောတဘာဝလေ5နှစ်6နှစ်ဆိုရင်စတီးပြီးတော့မှာတဲ့မျိုးဆက်20 30အထိပိုက်ဆံပေးသွားတယ်တဲ့အဲ့တန်လွင်ပင်ကနောက်ပြီးတော့တန်လွင်ပင်ကလေတခြားပင်နဲ့မတူဘူးတဲ့နှင်းနေကြလို့မီးတွေလောင်လို့တတော်လုံးလောင်သွားပြီးမြေပေါ်မှာအပင်လုံးဝမရှိတော့ဘူးဆိုရင်တော့
အမြစ်ကတော့ဆက်ရှင်နေတော့မယ်တဲ့တန်လွင်ပင်ဟာလူကိုကြမ်းမှာခြင်းပေးတယ်တန်လွင်စီနဲ့ပဲပရောဖက်တွေရှင်ပြန်တွေကိုဘိသိက်ပေးခဲ့တယ်အဲ့တော့တန်လွင်ဟာအရှမ်းကောင်းတယ်အဲ့ဒီတန်လွင်ကောင်းတယ်လို့ဖျားပေးထားတဲ့သားသမီးတွေလည်းအရှမ်းကောင်းတယ်ကဲအဲ့တော့ကျွန်တော်တို့ခင်မွန်းတဲ့တွေကိုအားပေးခြင်းနဲ့ကိုယ်စနီးတွေကိုဘယ်လိုခေါ်မလဲ Man and his family. ဖျားသခင်နဲ့မိသားအဖွဲ့နဲ့အလုံးမှာဘလောက်ကောင်းကြီးခံစားရလဲဆိုတဲ့အကြောင်းကိုကျွန်တော်တို့သက်သေခံမယ်မိသားစုမှာဘလောက်ကောင်းကြီးခံစားပြီးပျော်စရာကောင်းလဲဆိုတဲ့အကြောင်းကိုသက်သေခံကြမယ်အဲ့တော့ပြီးရင်နောက်တစ်ခုကတော့ထာဝရဘုရားသည်ဇီယုန်တောင်ပေါ်ကကောင်းကြီးပေးတော်မူ၍ဆိုတဲ့အတိတ်ပဲကတော့ Man and his church Zion ဆိုတာ Zion ဆိုတာကယေရုရှလင်မှာရှိတဲ့ယေရုရှလင်မှာရှိတဲ့ဘိမ္မာန်တော်ရှိတဲ့တောင်ဖြစ်တယ် အဲ့တော့အရင်တော့ကဘိမ္မာန်တော်သည်အခုတမသိခင်မှာဆိုရင်အသင်းတော်ကိုပြောခြင်းဖြစ်တယ်အဲ့တော့အသင်းတော်နဲ့ပတ်သက်ရင်အခုမြားသွားဖြင့်1 ရက်စရာကောင်းတာကဖခင်เจ้าကိုဘသူကလာခြင်းလဲဆိုရင်ကလေးတွေကလာခြင်းတယ်ဒုတိယမှာအမေတွေကလာခြင်းတယ်အဖေတွေကနောက်ဆုံးမှာမင်းဲဆွဲခေါ်ရတယ်ဆိုတဲ့ခစ်ကြီးဖြစ်နေတယ်သို့တော့တကယ်တမ်းယေရုရှလင်မြို့ဘိမ္မာန်တော်ကို သွားမဖြစ်သွားရတာဘယ်သူတွေလဲယောက်ျားတွေအဲ့ဒီယောက်ျားတွေကသွားကိုသွားရတယ်တစ်နှစ်ကိုအနည်းဆုံး၃ကအခုဇာလံ128သည်အဲ့ဒီယောက်ျားတွေကယေရုရှလင်မြို့ကိုသွားတဲ့လမ်းမှာဆိုတဲ့တခြင်းဖြစ်တယ်အဲ့တော့ဇာလံ128ကိုအလွတ်ကျပ်ပါလို့အထူးသဖြင့်ယောက်ျားတွေအားလုံးကိုအားပေးခြင်းနဲ့ အမျိုးသမီးတွေကလည်းအဲ့ဒါကိုကြက်ဖို့အတွက်ဝိုင်းပြီးအားပေးကြပါလို့ပြောခြင်းတယ် In my father's house there's a place for me เนาะอ๋อဒီမှာငါ့အတွက်နေရာတစ်ခုကိုရှိတယ်အဲ့တော့အခုလဲဒီဇီအောင်ဆိုတာအခုခေတ်မှာတော့အသင်းတော်ကိုညှိနှွမ်းတယ်ဆိုတော့အသင်းတော်မှာငါ့အတွက်နေရာတစ်ခုရှိတယ်အခုကျွန်တော်အမျိုးသားတွေအားလုံးကိုမေးချင်ပါတယ် အဲ့တဲ့နောက်မှာရှိတဲ့တင်းရဲ့နေရာဟာဘယ်နေရာလဲအဲ့ဒီနေရာကိုတင်းမယူဘူးဆိုရင်အဲ့ဒီနေရာဘာဖြစ်နေမလဲလုံးဝလွတ်နေမှာဖြစ်တယ်လို့ပြောခြင်းတယ်အဲ့တော့ man and his church ဒါအရေးကြီးပါတယ်လို့ပြောခြင်းတယ်အဲ့တော့အခုနောက်ဆုံးတစ်ချက်ကနံပါတ်5ကတော့ယေရုရှလင်မြို့ခံရသောကောင်းကျိုးကိုတသက်လုံးမြားလိမ့်မည်လို့ပြောထားတယ်အဲ့ဒါတော့ man and his community ယေရုရှလင်မြို့လို့ပြောတယ်အဲ့တော့ မြို့ပေါ့နော်မြို့မှတ်ထားပါဖျားသခင်ကိုကြောက်ရွံ့ယူစေတဲ့လူရဲ့အတ္တဓာတ်ကနေဖျားသခင်ကိုကြောက်ရွံ့ယူစေတဲ့လုပ်ငန်းထွက်လာမယ်ဖျားသခင်ကိုကြောက်ရွံ့ယူစေတဲ့မိသားစုဖြစ်လာမယ်ဖျားသခင်ကိုကြောက်ရွံ့ယူစေတဲ့အသင်းတော်ဖြစ်လာမယ်ဖျားသခင်ကိုကြောက်ရွံ့ယူစေတဲ့ အခုလူတွေကဘာပြောလာလဲဆိုရင်ခရိယန်တွေကတဲ့ကိုယ်အစုလေးနဲ့ကိုယ်ပဲနေပြီးတော့ကိုယ်ဖျားကြောင်းလေးထဲမှာပဲကိုယ်နေပြီးပျော်နေကြတယ်ပတ်ဝန်းကျင်ကိုတိတ်ပြီးတော့ဂိမ်းမဆိုင်ဘူးအပြင်ကိုမထွက်ဘူးလို့ပြောနေပါတယ်အခုကစပြီးကျွန်တော်ပြောပါမယ်ကျွန်တော်တို့ဒီမှာလာပြီးစုနေကြခြင်းမေတ္တာဖွဲ့နေကြခြင်းတယောက်နဲ့တယောက်ချစ်ကြခြင်းတယောက်နဲ့တယောက်ကူညီကြမဆာခြင်းတွေအားလုံးကတဖြည်း
kong jo go tat tat long mien ya lay be kae aku phaya thakin chanar go be myo go po tha le hou bi an kae udibe a mye pyo dat de australia ga akong song time bi wa ga akong song bi ne kisan phi no online no phwa na de ho ba ga lu de ma cha law ba u no pi lo aku chanar go be myo go yauk ni le akong song myo ai myo ye kong jo Eddie Mew, Kanyare, Gong Jogo, Tatalomiale, Messora, Piatakan, no, John, not so Nigong in a Piochenaga, Piatakan, Genorgo, Mima, Piani, Digo, Po, Tajin, Dima, Yoshi, Niajin, Dima, Tashin, Niajin, the Genoro, Apia, D Mew, Gongjo, Pisabo, D Mew, Gongji, Kanzaya, Zabo, Pite, Suralego, Piochen, Ero, Midazu, Sura, Gongji, Ero Genore, Attendo, Apia. ဒီမြို့ဟာဘလောက်ကောင်းကြီးခံစားရတယ်လဲဆိုတော့ကိုကျွန်တော်တို့အသက်တာမှာရှေ့ဆက်ပြီးတော့အာယုံစိုက်ကြရအောင်လို့ပြောခြင်းလဲအခုကျွန်တော်တို့ဘီလဒင်းတွေစောက်ကြတယ်ဘာလုပ်တယ်လုပ်တဲ့ဟာမှန်သမျှအကုန်လုံးဟာဒီမြို့ရဲ့ကောင်းကျိုးအတွက်ဘလောက်ဖြစ်လာမလဲကျွန်တော်တို့မျှော်လင့်ဖို့ဖြစ်တယ်စပြစ်ပင်ကကောင်းကျိုးတွေအများကြီးပေးတယ်တန်လွင်ပင်ကကောင်းကျိုးကိုအများကြီးပေးတယ်နော်ထုံနီးတောင်း